ဒီတော့ချောကလက်ရောင်ထိန်တိုင်များထဲမှာချော်မုံရေးထားတဲ့ကြပြားတိုလေးကိုဖတ်ပြပေးမှာဖြစ်ပါတယ်အသေးကွဲဖြစ်စဉ်အရက်တစ်ခွက်ကြာခွဲသွားရတာလေအသေးကွဲတာပါပဲကဘာစစ်တွေဖြစ်လေအသေးကွဲတာပါပဲလူတွေရဲ့အစီမပြေမှုတွေမြင်လေအသေးကွဲရပြန်တာပါပဲတချို့ရောက်တဲ့ရရာတွေတွေးမိပြန်လေအသေးရှိရှိကွဲတာပါပဲနေ့စဉ်တွားကြလာကြဖြတ်တန်းကြရင်လောကမှာအသေးဟာချမ်းသာကြီးမကောင်းတော့ဘူးကဲအခုတော့ကားဆရာဒီလေအသေးကွဲနေတယ်တဲ့လိုက်ပါစီးနှင်းကြသူတွေခမညာထိုအဖြစ်ပြက်ကိုကြည်ကိုအသေးကိုစမ်းကြည့်ကြတယ်မခိုင်တဲ့အသေးတချို့ကတော့ခီးစဉ်တစ်ခုမှာကျွေးမွားလျက်ချုံမုံ bye